ပကံခေတ်သမိုင်းမှာအထင်ရှားဆုံးဘုန်းတော်ကြီးနှစ်ပါးရှိခဲ့ပါတယ်ပထမတစ်ပါးကတော့ရှင်အရဟံဖြစ်ပြီးဒုတိယတစ်ပါးကတော့ရှင်အစ္စကောနပဲဖြစ်ပါတယ်ခင်ဗျာရှင်အစ္စကောနဆိုတဲ့ဘွဲ့တော်ကနွားမျက်လုံးတစ်ဖက်စိတ်မျက်လုံးတစ်ဖက်နဲ့ကိုရောလို့အဓိပ္ပာယ်ရပါတယ်ရှင်အစ္စကောနလို့အမည်ရတဲ့ဘုန်းတော်ကြီးဟာပကံခေတ်မှာရွှေမိုးငွေမိုးတွေရွာသွန်းစေခဲ့ပြီးတပြည်လုံးကိုချမ်းသာစေခဲ့တယ်လို့ရှားစွင်တွေကဆိုကြပါတယ်တကယ်ပဲရွှေမိုးငွေမိုးတွေရွာသွန်းစေခဲ့တာလားသူ့ရဲ့မျက်လုံးတွေကဘာကြောင့်စိတ်မျက်လုံးနဲ့နွားမျက်လုံးတွေဖြစ်နေရတာလဲနရတူရဲ့လို့လောင်းစီလူမျိုးရဲ့ตาလာဝင်စားတယ်လူမသက်20ပြည့်တဲ့ကမစိတ်ဒီမကုန်မနဲ့အဖေကိုချော့ခေါ်ပြီးရွှေကူကြီးဖျားထဲမှာလပင်ဖြစ်တတ်တယ်အခုမီးရှင်ဆော့ကိုနမ်းချော့တင်းအစတော့ထဲမှာစိတ်ခတ်တတ်တယ်ဘီဖြစ်တော့လဲရှင်မထီးဆရာတော့ရွှေကြီးတွေ့ဖို့ထိုးလို့ဆိုပြီးမျက်လုံးကြီးဖောက်ပြစ်တာအဲ့ဒီနရတူဘလူဘဝလာဖောက်ပြတယ်အဲ့လိုနဲ့ဆရာတော်ပြကမျက်လုံးမဖောက်ခါဘူးကဲသွားရောဘာဒီတန်းလုံးအသွုံးမကျတော့တော့ကိုကြီးပေါ့ကုတီအိမ်ထဲလွှတ်ပြတာပေါ့နော်ဖုံးဖုံးတို့သုံးတာတော့ပါဠိလိုကုတီဘာဘာကြီးစာရေးခဲ့တာကိုကုတီအိမ်ထဲသူလွှတ်ပြခဲ့ပါသည်လို့စာအုပ်ထဲမှာရေးထည့်ခဲ့ပါတယ်အဲ့လိုနဲ့သူကရောက်ပြောင်းပြောရတယ်အိမ်သားထဲလွှတ်ပြခါမှာခြီးသွင်းတဲ့ကြမှာတန်းလုံးကအောင်ချီးရစင်ရမှာချင်းရစင်မှာစဖတ်ပါရှောက်သီးနေတဲ့တံမြာသီးနေတဲ့စင်မှာမအောင်မစစ်စင်မှာဆူတဲ့စာလို့လေရွှေစင်စင်မှာလို့ပရပိုက်တာအောက်ကစာကိုပြင်းရေးလိုက်တော့ရွှေတွေတွေ့ပြီးထူပြီးတော့မှားပြီးမအောင်ပဲဖြစ်မျက်လုံးဖောက်ခါတော့မှတာစိတ်ကိုတားသွားရောအဆူကုတီအိမ်နဲ့လွှတ်ပြခါမှာချီးတွန်းတဲ့ကြမှာချင်းချင်းတဲဓာတ်လုံးအောင်သွားတယ်ဓာတ်လုံးအောင်ကမှမျက်လုံးဝဲထဲတော့လူမျက်လုံးရဲ့လူကျူးစားဝဲပါတော့လည်းမရပါနဲ့ဟဲ့ကဗျာအားလိုက်ကြည့်လားမင်းကိုလူမျက်လုံးဘသူကမွဲတည်တည်တော့မျက်လုံးကိုဖောက်ရောက်ပါလေဈေးကိုသွားရရမျက်လုံးကိုဝဲခဲ့ဘာမျက်လုံးမရရစိတ်မျက်လုံးရရနွားမျက်လုံးရရငားမျက်လုံးရရရရမျက်လုံးကိုစားဝဲပဲဆိုကဗျာဈေးဝဲမကြမ်းချင်မဲနဲ့ဈေးကိုပြည်ဝဲခဲ့တော့လေဈေးကွဲနေချင်းရောက်တာဖြစ်တဲ့အတွက်တွေ့ရဝဲလာတယ်စိတ်မျက်လုံးတစ်ဖက်နွားမျက်လုံးတစ်ဖက်ကဲရရမျက်လုံးကိုလာငါ့ကိုပြပါခဲ့ဆိုပြီးတန်လျက်နဲ့ထိုးဖောက်ခါတဲ့မျက်လုံးလေးကိုဓာတ်လုံးနဲ့မျက်လုံးကိုစားတဲ့ဓာတ်လုံးနဲ့ထိလိုက်တော့ပြန်မြင်လာ။အဲဒါကြောင့်ဝန္တာအာရနဲ့အသက်တခင်ဂျေဇုရှင်ဖြစ်လို့စိတ်ကိုပါဠိသူပြစ်စား။ကိုဘဝရဲ့ဂျေဇုရှင်ဖြစ်နေလို့နွားဖြစ်ပါဆိုလေအသက်တခင်ဖြစ်လို့ပါဠိသူဂောနာဆိုပြီးအမည်ပြောင်းလိုက်တယ်။အဲဒါကြောင့်ရှင်မထီးရနေပြီးရှင်ဣဇာဂောနာဘွဲတော်ပြောင်းလိုက်တယ်။အဲ့ဒါမှဆရာတော်ဓာတ်လုံးနဲ့ထိသည်မြတန်လေးရွှေဖြစ်ဆရာတော်ဓာတ်လုံးနဲ့ထိသည်မြကြီးလေးရွှေဖြစ်တန်လေးကြီးလေးရလို့ပြီးရွှေလေးဖြစ်လို့ရွှေမိုးငွေမိုးဘာဖြစ်ဟေးဆိုပြီးတပြေလုံးကြွေးကြော်ကြခလေးဒီယာခါကြခုံကြလူဒီယာလက်ခမောင်းခါကြဒါကြောင့်မို့ရွှေမိုးငွေမိုးဘာတဲ့ပကဆိုမိုးမိုးပါရွှေလေးဝါချတာတစိမမပါဘူးဒီကြောင့်နဲ့ရောက်မှဆရာတော်ဓာတ်လုံးနဲ့ထိပြီးမှတန်လေးကြီးလေးရရွှေလေးဖြစ်တယ်ရှင်ဣဇာဘောနာမာပြီးရွှေမိုးငွေမိုးဘာလေးတင်ပြရအခုမြင်နေရတဲ့ရှင်အစ္စကောနဘုရားကိုစနစ်ရာစုလောက်ကပေါ်ပေါက်လာခဲ့တာလို့ပညာရှင်တွေကပြောကြပေမဲ့ဘသူတီးခဲ့တယ်ဆိုတော့တမိုင်းထောက်ထားကြောက်စာတွေကိုတော့မတွေ့ရပါဘူးခင်ဗျာဒါပေမဲ့အဲ့ဒီဘုရားရဲ့မှာအကိယထိုးတဲ့ပစ္စည်းများပြားတူးဖို့ရရှိတာကြောင့်ရှင်အစ္စကောနဘုရားလို့သတ်မှတ်ခဲ့ကြတာပါတခါကလည်းရှင်အစ္စကောနဘုရားရဲ့နိုင်ငံမှာဘလူးပုံတွေပေါ်လာခဲ့တာကြောင့်ပူပြီးလူတီများထင်ရှားသွားခဲ့ပါတယ်ဘလိုပဲဖြစ်ဖြစ်ဒီဘုရားရဲ့ထူးခြားမှုတွေကြောင့်အမှုပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေအများဆုံးလာရောက်ဒိတ်ထန်ကြတဲ့ပကံဘုရားတစုဖြစ်ရှိနေစေပဲဖြစ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ